မျိုးသားဒီမိုကရေစီအဖွဲ့ချုပ်သဘာပတိအဖွဲ့ဝင်သတင်းစာဆရာကြီးဟန်တာရီဦးဝင်းတင်ရဲ့နောက်ဆုံးကာရဝါပြုတဲ့အခမ်းအနားကိုရေဝေးသုတ်တံမှာနေ့လယ်12နာရီကနေညနေ5နာရီအထိကျင်းပခဲ့ပါတယ်။နေဝေးဒေသတွေကဆရာကြီးကိုကြည်ညိုလေးစားကြသူတွေပါလာရောက်ကာရဝါပြုကြတဲ့အတွက်ရေဝေးမှာလူပေါင်း 9,000 နီးပါးလောက်ရှိမယ်လို့ခန့်မှန်းရပါတယ်။မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကညနေပိုင်းမှာဆရာဦးဝင်းတင်ရဲ့ရုပ်အလောင်းကိုနောက်ဆုံးကာရဝါပြုကြတော့ခဲ့ပါတယ်။ဒီနေ့မနေ့ပိုင်းကလည်းရန်ကုန်မြို့ပြည်လန်းရုဒတန်ရိတ်တာမှာဆရာကြီးဦးဝင်းတင်ကိုနောက်ဆုံးကာရဝါပြုကြပြီးနိုင်ငံတကာတန်တမန်တွေပါတက်ရောက်ခဲ့ကြပါတယ်။အခမ်းအနားမှာတန်ဃာတော်တွေ၊အစ္စလမ်ဘာသာရေးခေါင်းဆောင်တွေနဲ့ခရစ်ယာန်ဘာသာရေးခေါင်းဆောင်တွေကဆရာကြီးဦးဝင်းတင်အတွက်ဆုတောင်းပေးခဲ့ကြပါတယ်။ဆရာကြီးဦးဝင်းတင်ရဲ့ရုပ်လောင်းကိုညနေပိုင်းမှာကူသွန်းတကြိုခဲ့ပါတယ်ခင်ဗျာ။